မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ခွဲကျော်ကာလအတွင်းစစ်ကောင်စီတပ်ဖွဲ့ရဲ့တပ်ဖြတ်မှုကြောင့်ချင်းလူမျိုးတွေသုံးမှုမြင့်တက်လာနေပြီး2023ခုနှစ်6လတာအတွင်းမှာစစ်အမျိုးသားတွေသုံးမှု100ကျော်နဲ့စံချိန်တင်မြင့်တက်လာတယ်လို့ချင်းရရအဖွဲ့ချုပ် ICA ကပြောဆိုလိုက်ပါတယ်ဘာကြောင့်ချင်းလူမျိုးတွေသုံးမှုတွေမြင့်တက်လာရတာပါလဲချင်းပြည်နယ်ဖက်မှာကစစ်ရေးအခြေအနေဘယ်လိုရှိနေပါသလဲဆိုတော့အကြောင်းစုံကိုတော့ခွန်နုံဒီတင်ချောက်ကစူးစီးထားပါတယ်2023ခုနှစ်ဇန်နဝါရီလကနေဇွန်လအထိ6လတာကာလအတွင်းမှာစစ်ကောင်စီတပ်ဖွဲ့ကြောင့်ချင်းလူမျိုးတရားကူဦးထိတည်ဆုံခဲ့ရပြီးလေကြောင်းတိုက်ခိုက်မှုကြောင့်အများဆုံးတည်ဆုံကြတာလို့ချင်းရဲရအဖွဲ့ချုပ် ICA ရဲ့လက်ထောက်ညွှန်ကြားရေးမှူးစလိုင်းဗန်စီဆန်ကအခုလိုပြောပါရီဒီ2023ခုနှစ်ဇွန်လ30ရက်နေ့ထိဒီစစ်ကောင်စီတို့ရဲ့ချင်းမျိုးသားတွေပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုပေါ့နော်အဲထဲမှာဆင်ကျွန်တော်တို့ဒီ6လအတွင်းမှာကျွန်တော်တို့တရားကိုဦးထိရှိလာတယ်ပေါ့နော်အဲတရားကိုဦးကိုကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်ဒီလေကြောင်းတိုက်ခိုက်မှုကနေတည်ဆုံတဲ့လူတွေကအများဆုံးဖြစ်ပါတယ်အဲ့ဒီတည်ဆုံသူတွေဟာအရက်သားပြည်သူအမျိုးသား34ဦးနဲ့အမျိုးသမီး16ဦးစုစုပေါင်းအယောက်50ချင်းကာကွယ်တပ်ဖွဲ့တွေကအမျိုးသား58ဦးနဲ့အမျိုးသမီး2ဦးစုစုပေါင်း59ဦးလို့ဖြစ်ကြတယ်လို့အဆိုပါ ICA လက်ထောက်ညွှန်ကြားရေးမှူးကပြောပါရီသူတို့ဟာတိုက်ပွဲမှာကြောက်ဆုံးသွားသူတွေနေမြုပ်မိုင်းနဲ့လက်နေကြီးကြောင့်တည်ဆုံသူတွေရှိတယ်လို့လေကြောင်းတိုက်ခိုက်မှုကြောင့်အများဆုံးတည်ဆုံရတာလို့ချင်းရဲရအဖွဲ့ချုပ်ကတာဝန်ရှိသူကပြောပါရီချင်းအမျိုးသားတူ CNF ပြောရေးဆိုခွင့်ရှိသူစလိုင်းချင်းနေကတော့စစ်ကောင်စီအနေနဲ့ချင်းပြည်နယ်မှာလေကြောင်းတိုက်ခိုက်မှုပုံမှုအုံပြူလာတဲ့အပေါ်အခုလိုမှတ်ချက်ပြုပြောဆိုလိုက်ပါရီဒီချင်းတောင်ကိုသူကမရှယ်လောစီဥချူရဲ့သူကအရင်ကျင်းရတယ်နောက်ပြီးတော့မှ NUG အချမ်းဖက်ဖွဲ့စည်းနဲ့ချိန်ဆက်နေတဲ့ကျွန်တော်တို့ဒီကိုပြင်းပြင်းထန်ထန်အရေးယူမယ်ဆိုတော့မင်းအောင်လှိုင်ရဲ့စကားအခမ်းအရှိထားတယ်အဲ့ဒီမှာကျွန်တော်တို့ကိုအပြင်ကျွန်တော်တို့ကိုပန်းပိုးနေလို့ခင်ရတဲ့ဒီသူလူထုကိုအဲ့ဒီလိုမျိုးဖိစက်ပြတာဖြစ်တယ်ဒါကအင်မတန်မှရစ်ဆက်တဲ့လုံရပ်ပေါ့ပြီးတော့သူ့အနေနဲ့ဖြက်လေးဖြက်ပေါ်လို့စီတဲ့ကဒီသူလူထုနဲ့ကျွန်တော်တို့ကိုအလှမ်းဝေးသွားအောင်အမြင်ဆောင်တော့အောင်ဒီသူကိုချင်းချောက်တယ်ကိုပြည်သူကိုချင်းချောက်ရင်ကျွန်တော်တို့ကဒီစစ်ကောင်စီကိုမတိုက်အောင်မတိုက်ခိုင်းအောင်ဆိုပြီးတော့ပြည်သူကိုဖိစက်ပြတာပဲဖြစ်ပါတယ်ဒါကတော့ရှင်းပါတယ်ဒီတော့အဲ့ဒါလိုတိုက်လေရင်ဒီလာတာကတကယ်တော့သူ့မှာမြေပြင်ရင်အားကတော့အင်မတန်မှချင်းနေနေပြီလို့ချင်းနေနေပြီလို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒါကြောင့်အဆုံးစုံဒီအကြောင်းကိုထုတ်ပြလာဖြစ်တာပေါ့နော်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့2021ခုနှစ်အတွင်းစစ်ကောင်စီရဲ့မတရားတပ်ဖြတ်မှုကြောင့်ချင်းအမျိုးသား164ဦးသေဆုံးခဲ့ပြီး2020ခုနှစ်အတွင်းမှာ195ဦးသေဆုံးခဲ့တယ်လို့ ICA ရဲ့မှတ်တမ်းအရသိရပါတယ်အဲ့ဒီသေဆုံးမှုပမာဏကိုကြည့်ချင်းအဖြစ်2021ခုနှစ်နဲ့2022ခုနှစ်23လအတွင်းမှာချင်းအမျိုးသားသေဆုံးမှု359ဦးရှိခဲ့ပြီး2023ခုနှစ်6လတာအတွင်းမှာတော့ချင်းအမျိုးသားသေဆုံးမှုဟာ109ဦးထိရှိလာပြီးရာခိုင်နှုန်းနဲ့တွက်မယ်ဆိုရင်စစ်ကောင်စီကချင်းလူမျိုးသေဆုံးမှုဟာတိတိတသားမြင့်တက်သွားတာကိုတွေ့ရတယ်လို့ ICA ကဆိုပါတယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့နိုင်ငံရေးပနေပိခါကိုနိုင်ငံတကာအတိုင်းအဝန်ကအထူးဂရုစိုက်ကထိရောက်တဲ့စစ်ဆေးအရေးယူမှုတွေပြုလုပ်တည်နေပြီလို့ချင်းရရအဖွဲ့ချုပ်လက်ထောက်ညွှန်ကြားရေးမှူးကဆိုပါရီဒီလက်ရှိဒီ2023မှာကျင်းပနေတဲ့6လတာမှာရောဘယ်လိုမျိုးရှိလာမလဲဆိုတာတော့တကယ်စဉ်းစားစရာဖြစ်သွားပြီပေါ့နော်ခုလက်ရှိမှာလည်းစစ်ကောင်စီနေနဲ့ထူးဆစ်ဆင်းနေတဲ့တိုက်ပွဲတွေပြင်းထန်နေတယ်ဆိုတာတွေကြားရတဲ့အတွက်ကြောင့်မလို့ချင်းအမျိုးသားပြည်သူတွေပေါ့နော်ချင်းပြည်သူတွေနေနဲ့ဘယ်လောက်များတည်ဆုံမှုမြင့်တက်လာမလဲဆိုတာကတော့ဒီကျွန်တော်စောင့်ကြည့်ရမယ့်အထင်မှာပါတာပေါ့နော်ဒီလေကြောင်းတိုက်ခိုက်မှုမတုံ့ဘူးဆိုရင်တော့ဒီလောက်ထိမြင့်တက်လာစရာအကြောင်းမရှိဘူးပေါ့ဒီနိုင်ငံတကာဖွဲ့စည်းတွေနေနဲ့ရောပြည်တွင်းစစ်မှလေကြောင်းတိုက်ခိုက်မှုနဲ့လက်နက်အားအစမတန်တုံ့ပြုံမှုတွေတာမန်အယက်တာပိတူတွေရဲ့ဥအိမ်တွေအသက်တွေကိုဖြစ်စေတဲ့အာတွေကိုဒီနိုင်ငံတကာဖွဲ့စည်းတွေအနေနဲ့ရောဘယ်လိုများဆက်လက်ပြီးတော့အရေးယူမှုတွေဆောင်ရွက်မှုတွေလာမလဲဆိုတာတော့ကျွန်တော်ဆုံးချရမယ်ထင်မှတ်ပါပါတယ်ဟုတ်စ
စစ်ကောင်စီအနေနဲ့ဒီနှစ်မိုးတွင်စစ်စင်ရေးမှာစကိုင်းကရင်နေနဲ့ချင်းပြည်နယ်တို့ကိုဖြိပြီးစစ်စင်ရေးပြုလုပ်မဲ့အနေအထားမှာရှိနေပြီးအဲ့ဒီအတွက်ချင်းကခွဲရတဖွဲ့ဖက်ကလည်းပြန်လည်ခြေမုံဖို့ပြင်ဆင်ထားတယ်လို့စလိုင်းထင်းနေကပြောဆိုပါရီပို့ပြီးတော့ဖြိပြီးတော့လုပ်လာမဲ့အနေအထားမှာရှိပါတယ်ဘာဖြစ်လို့လဲဆိုတော့သူကိုယ်တိုင်ကပဲဒီကျွန်တော်တို့ချင်းတောင်ရေပြီးတော့တခြားကတော့စကိုင်းတို့ဂရန်ဂျီတို့ဒေသမှာတော့ဒီဒီမူးတွင်းမှာစစ်စင်ကိုဖြစ်လုပ်မယ်ဆိုတဲ့ဟာကျွန်တော်တို့ဒီအတွင်းတရင်ရထားပြီးသားဖြစ်တာဘယ်လိုဖြစ်ဖြစ်အဲ့ဒါကတော့တို့ကကျွန်တော်တို့ကလည်းတွက်ထားပြီးသားပါတို့စီချောင်းကြီးပြီးထူးထူးပေါ့ဘယ်လိုထူးထူးကျွန်တော်တို့ကတော့တနိုင်ဆုံးပြန်လဲဟိုခြေမုံဖို့ကတော့ကျွန်တော်တို့ပြင်ဆင်ထားပြီးသားဖြစ်ပါတယ်ဒါကတော့တို့ရဲ့အဓိကကတော့နောက်ဆုံးအခြေအနေကတော့သူကသူမြန်မာနိုင်ငံရေးမှာစစ်တပ်လုံးဝနောက်မဆုတ်ရေးလက်တပ်ပံရတ္တိရေးအဲ့ဒါကတော့သူရဲ့အဓိကရည်ရွယ်ချက်ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ပြည်သူကိုပါမဆောင်အဲ့လိုမျိုးနဲ့လှုပ်ပြီးတော့ပြည်သူကိုရန်သူတွေသဘောထားပြီးတော့သူကအဲ့ဒီလိုလုပ်နေတာပေါ့အခုလက်ရှိမှာလဲချင်းမီနယ်မှာစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ပူပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲအပြင်းအထန်ဖြစ်ပွားလက်ရှိပြီးဟခထန်တလန်ကြားမင်းတက်နဲ့ကမ်ပလက်မြို့နယ်တွေမှာတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေပါသေးတယ်